ตายมามีโอโหภาษาเลยเป้ทีนี้บาเลยสรบาပြောจินน่ะเลยสสัตเตมา4ရက်นี่2024ဗုဒ္ဓဖူးเนี่ยမင်းညကဘာဖြစ်တာလဲဆိုတော့မိอ่ะပြက်လိုက်လာလိုက်ပြက်လိုက်လာလိုက်ねမိอ่ะနေပြီးတော့အဲ့လိုမျိုးရှော့ဖြစ်တဲ့ပုံစံနဲ့ဟိုတိုင်မှာလက်စစ်တိုင်မှာဘာလဲဆို box ကလေးတစ်ခုရှိတယ်ကျမလို့ line အတွက်တီးတန့်ထားတဲ့ box line တစ်ခုပဲကျမတော့ကြည့်တယ်ဒီနေ့ညညဘတ်လေးအဲ့ line မှာဘာဘယ်မိချိုးတတ်ထားလဲဆိုကျမလို့အိမ်မိချိုးတစ်ချောင်းမတွေ့တယ်ဟိုဘက်ကလာထားတယ်တစ်ချောင်းน่ะจ้างมั้ยสิเออบาผิดโตมุนทูชาพี่โก้ตัวพี่ก็บาผิดตัวแล้วสรแล้วดีฮะชาจินตื้นลงยาได้อะคู่ต้องป๊อกซะลงชาจินไม่กางหรอไม่ရှိတော့อ่ะလေไอ้อ่ะလေดุขะเป้ขะมันตึกติตาไอ้ชาจาเลยๆอกုံลงเลยอะกางเนี่ยโคโคว้าพี่ก็อสุฎิเว้ยลาๆแท้อ่ะชาจาเลยอ่ะพี่ก็ปုံซันน่อดูเลยกว่าだใบแม้อายุอสาจี้ดาเตยดากว่าเลยဒီဒါလေဘာလဲဆိုရေးထားတယ်အခုရေးထားတယ်ဒီမှာ live ကအမှန်တကယ်ဒီ live ကလည်းတော့အကောင်ကြီးအကောင်ကိုဝယ်ထားတာအခုမကောင်းတော့ဒါရှာရမ်းမြန်လေဒါဒီဟာကလေ super charger တဲ့ဘယ်တော့ကဝယ်ထားတဲ့ဟာလဲအခုဒါလည်းမကောင်းတော့ဘူးဒါမီးအောင်မထွက်တော့ဘူးဒါဒါမှမဖြစ်သေးတာ ocean ရဝယ်ရဟုတ်တယ်ဒါ ocean တောင်မရဝယ်တာအာပထမစုပေးမှာပထမပေးတော့ဟာမကောင်းလို့လေခြာချင်းကိုစမ်းခိုင်းပြီးတော့မှမမီးကတော့အကောင့်တစ်ခုယူလာလေဒါပါကြီးဒါ Realme လေအာမစမ်းရသေးဘူးစမ်းမလို့ဟို Realme ကဘေးဆွဲတာလေอืมဒါပါကြီးလေအာမင်းညာအဲ့ဒါမီးတွေလေဖလပ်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 ဖြစ်ပြီးတော့လေအာအဲ့ခေါင်းတွေပဲတနည်းတနည်းအဲ့ခေါင်းတွေအာသွင်းခေါင်းတွေခိုးတယ်ပြီးသွားလို့ရှိအဲ့ไอ้มีล้งนี่โค้เอ้ยอ๋อมามีป่ะเนี่ยอ๋อน่ะอะกูไม่ก้าวลงเยทาได้ถ้าดิโซถ้าซุปเปอร์ชาร์จเจอร์โซပြီးတော့อเลี้ยပဲရှိသေးတယ်ဒါပေမဲ့အားသွင်းတော့မရနေဘူးအားမထွက်ဘူးဒီဟာကဘာလဲဆိုဝတ်စတာဝတ်စတာဆိုတာအမှန်တိုင်းပြောမယ် site ကြီးကျမတို့ကဒီထက်နည်းနည်းကြီးတယ်ကြီးပြီးတော့ပြတ်ကျယ်တယ်အခုဒါလည်းမကောင်းတော့ဘူးအခုဒီမှာနောက်တစ်ခုရှိတယ်ဒါဘာလေးလဲမသိဘူးตาจีอันดา Xiaomi อ่ะฮะ Xiaomi กางเลย What the What What did you do? ซื้อผู้กางเนี่ย View อ่ะบาเล่พี่ Xiaomi กางเลยดีอ่ะเลยอ่ะดาเล่ได้ Xiaomi กางเลยเว้ยจม้า Xiaomi อ่ะอีนน้องอ่ะโฟนน่ะโฟนชื่อแต่โฟนก็เปลี่ยนไปได้ดา Realme กางดีอ่ะบากางเลยไม่ติดจม้าลูกมากางนี่อันตรายเว้ยဒါပေမဲ့တုံးလို့မရဘူးဒီ live feel လေးဆိုရင်ဒါ live ဆိုတာတူโจလေးနဲ့တူတူဝယ်ထားရအောင်โจလေးတောင်ခုရှိသေးတယ်တူโจလေးကိုပြောလို့ရှိရင်လေကောင်းကောင်းနေရဲ့โจလေးလေးဘာလို့လဲဆရာလေးအရန်သွေးမြန်လေးဟုတ်တယ်ဒါဒီမှာကြည့်လေတူโจနဲ့တူခေါင်းနဲ့မာမီဝယ်ထားရတယ်ဒီမှာကြည့် live ပါ live ဘာလို့ဖြစ်လဲဆိုတော့အဲ့လိုလေအားသေးโจလေးဒီလိုချိုးပလိုက်